ကျွန်တော်အရန်ပျော်ပါတယ်အဲဒီလွန်ခဲ့တဲ့ဆယ်နှစ်ကကျွန်တော်တခါဖြစ်ဖူးပါတယ်တောခေါ်လီတချင်းထွက်တဲ့အချိန်မှာပထမ2009ခုနှစ်မှာထွက်တယ်အဲ့နှစ်တကြံမှာမဖွင့်ကြသေးဘူးဒါပေမဲ့2008တကြံရောက်လာတဲ့အချိန်ကျတော့တကြံရေပက်ခံကားဒိုင်းလို့လို့ကအိုးလေးလှုပ်ပါဟေးလို့អော်နေကြတဲ့အချိန်မှာကျွန်တော်ရဲ့ဟိုပီတီပေါ့ဒီဟာဒီစာသားတွေကျွန်တော်ရေးထားတယ်ဒီတချင်းကိုကျွန်တော်ဆိုပြီးတော့ပရိသတ်တွေကိုကျွန်တော်ပြောအောင်တင်ဆက်ခဲ့တယ်ဒါကိုဒီမြန်မာတနိုင်ငံလုံးကပရိသတ်တွေကဒီကျွန်တော်တချင်းစာသားကိုអော်နေတဲ့အချိန်မှာကျွန်တော်အရန်ဝမ်းသာခဲ့ရတယ်အဲ့ဒါ10နှစ်အကြာမှာနောက်တချင်းတပုတ်အနေနဲ့ထပ်ပြီးတော့ဖြစ်တယ်ကျွန်တော်ဒီနှစ်တကြံကျွန်တော်မန္တလေးမှာ2ရက်နေပါတယ်ရန်ကုန်မှာ2ရက်နေပါတယ်ကျွန်တော်အိမ်ကနေထွက်လိုက်တိုင်းဟိုတယ်ကနေထွက်လိုက်တိုင်းတကြံရေပက်ခံကားပေါ်ကလူတွေအကုန်လုံးကကျွန်တော်တို့တချင်းစာသားကိုអော်နေကြတယ်အဲ့ဒီဟာပီတီကကျွန်တော်ရဲ့ဒီကျွန်တော်အသက်အရွယ်မှာဘာနဲ့မှလဲလို့မရပါဘူးခင်ဗျာကျွန်တော်အရန်လဲဝမ်းတာတယ်ပီတီလဲဖြစ်တယ်ပြီးတော့အားလုံးကိုလဲကျေးဇူးအများကြီးတင်ပါတယ်အဲ့ဒီကျွန်တော်ကလည်းဘယ်လိုလုပ်ထုတ်ရခင်ဗျာကျွန်တော်အနေနဲ့တော့ကျွန်တော်ရဲ့အခုလက်ရှိမှာအခုအရှင်းပြတယ်လို့ပဲပေါ့ဒီအမှုပညာအလုပ်တွေနဲ့အရန်ကိုဟိုပြီးနေတဲ့အတွက်ကျွန်တော်အနေနဲ့ဒီလူမှုရေးဘက်ကတော့ခြေဦးမလှည့်နိုင်သေးဘူးခင်ဗျာတကယ်လို့ကျွန်တော်လူမှုရေးနဲ့ပတ်သက်လို့တခုခုအပြောင်းလဲရှိရင်လဲအားလုံးကိုကျွန်တော်အမြဲတမ်းကြိုပြီးပြောနေကြအတိုင်းပဲကျွန်တော်အားလုံးကြိုပြီးတော့ပြောပါမယ်လောလောဆယ်မှာတော့ကျွန်တော်ရဲ့ဒီအမှုပညာတွေကတော့အလုပ်လုပ်ငန်းတွေတော့ကျွန်တော်ရက်အောင်မှာမဟုတ်ဘူးဒီတိုင်းပဲကျွန်တော်အပေါ်မှန်အတိုင်းပဲဆက်ပြီးတော့စ조사နေဦးမှာပါခင်ဗျာအနည်းဆုံးယုံတင်မဲ့ရုပ်ရှင်လည်းမရှိသေးပါဘူးခင်ဗျာရှိရင်ကြေညာပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်နဲ့ဆရာဦးမီဘွားနဲ့ရိုက်နေတဲ့ရုပ်ရှင်ဇက်ကားတဲ့မှာမြို့မဒီဝိုင်းမှာပါဝင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မန္တလေးတကြံကိုအခြေခံထားတဲ့ဒီဟိုအချစ်ကားဒရမာကားဖြစ်လာမှာပါပြီးတော့တချင်းနေလည်းအများကြီးပါမယ်ဒီမြို့မတချင်းနေလည်းပါမယ်ဆိုင်းဆိုင်တချင်းနေလည်းပါမယ်ပြီးတော့ဆရာဒီယာမိုရဲ့တချင်းနေလည်းပါမယ်ကျွန်တော်တို့ဒီဂီတတစ်ခုပေါ်မှာပေါ့လေဂီတဆိုတော့ခေါင်းစဉ်အောက်မှာရှိတယ်ဂီတအမျိုးသားစုံလင်စွာနဲ့ကျွန်တော်တို့ဒီကားကိုရိုက်ကူးมาဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်ပြန်ပြီးတော့ကြီးညာပေးပါမယ်ခင်ဗျာဟုတ်ကဲ့တကြံဆိုတာနဲ့ကျွန်တော်တို့ကမြို့မတချင်းနေနဲ့ကြီးလာတာဖြစ်တဲ့အတွက်ဒီကျွန်တော်အနေနဲ့မြို့မဒီဝိုင်းနဲ့တွဲပြီးတော့အလုပ်လုပ်ခွင့်ရတဲ့အတွက်အများကြီးကိုဝမ်းသာဂုဏ်ယူပါတယ်ပြီးခဲ့တဲ့2019မန္တလေးဘတ်သေးရှိုးမှာလည်းကျွန်တော်ရဲ့ဘတ်သေးရှိုးမှာမြို့မဒီဝိုင်းကကူညီပြီးတော့တိခတ်ပေးခဲ့တာလည်းဖြစ်ပါတယ်အဲ့ဒီအချိန်တုန်းကလည်းကျွန်တော်တို့နားလည်မှုရှိစွာနဲ့ကျွန်တော်တချင်းတွေကိုလည်းမြို့မတီးပေးသလိုမြို့မတချင်းတွေကိုလည်းကျွန်တော်စုခဲ့ပါသေးတယ်အဲ့တော့ရခဲ့တဲ့ဒီရင်းနှီးချစ်ခင်မှုနဲ့ကျွန်တော်တို့ရဲ့နားလည်မှုတွေနဲ့နောက်ထပ်ဒီတချင်းအစ်စ်ကောပြီးတော့ဒီရုပ်ရှင်ဇာတ်လမ်းကိုပါထပ်ပြီးတော့ဖန်တီးကြတာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်2008ခုနှစ်ဘတ်သေးရှိုးတုန်းကမြောက်စင်ကျွန်းမှာလုပ်တဲ့အချိန်မှာကြိုတင်လက်မှတ်2000ရိုက်ထားတာနှစ်ရက်လောက်အလိုမှာကုန်သွားတယ်ကျွန်တော်ရင်ထဲမှာဘလို့လဲမသိဘူးလှိုက်နေကျွန်တော်မျက်ရည်ဝဲပါတယ်ငိုတာတော့မဟုတ်ဘူးပေါ့နော်ကျွန်တော်ငိုမိမလို့ပဲအဲ့လိုအယမ်းပျော်ပြီးတော့အဲ့ဒီခံစားမှုကဒီနှစ်မွေးနေ့မှာဒီကြိုတင်လက်မှတ်တွေအားလုံးရောင်းစရာမရှိတော့ဘူးဆိုတဲ့အချိန်မှာထပ်ပြီးတော့ဖြစ်တယ်ပြန်ခံစားရတယ်ဒါမဲ့လေအဲ့ခံစားမှုနှစ်ခုကလည်းမတူပြန်ဘူးနော်ဟိုပီတိကဘယ်လိုပီတိလည်းမသိဘူးကျွန်တော်တငယ်ချင်းတွေကဥပမာပေးတယ်ကျွန်တော်မခံစားဘူးတဲ့ပီတိမျိုးဥပမာဟိုကလေးရပြီဆိုတဲ့အချိန်မှာပီတိဖြစ်တယ်ဗောနော်အဲ့ဒါဘာနဲ့မှမတူဘူးတဲ့အဲ့ဒါဒါကျွန်တော်မသိသေးဘူးလေနော်အဲ့လိုမျိုးပဲကျွန်တော်ပွဲကလည်းဟိုကျွန်တော်အရန်ပီတိဖြစ်တယ်ဒါမဲ့ကျွန်တော်မရှင်းပြတတ်ဘူးအဲ့လိုမျိုးဟုတ်
ကျွန်တော်ပရိသတ်တွေအားပေးနေတာကိုကျွန်တော်ဝမ်းတာတယ်ဟိုပီတိဖြစ်ပါတယ်အသက်အရွယ်ကတော့ရွယ်တူပဲဖြစ်ဖြစ်ငယ်တာပဲဖြစ်ကျွန်တော်ဟိုကိုကျွန်တော်လည်းအသက်ကြီးတယ်လေငယ်တယ်လေကျွန်တော်မှမရှိဘူးကျွန်တော်ကအသက်အရွယ်ဆိုတာကိုဟိုပြက်ကတိမှာပဲထားတာကျွန်တော်ရဲ့တငယ်ချင်းတွေထဲမှာဆိုရင်ကျွန်တော်ဟိုဆယ်ကျော်သက်တွေလည်းရှိတယ်အသက်40 50ကျော်တွေလည်းရှိတယ်အဲ့လိုပဲကျွန်တော်ပရိသတ်တွေမှာလည်းငယ်တာလည်းရှိမယ်ကြီးတာလည်းရှိမယ်ဒါပေမဲ့ဘယ်သူပဲဖြစ်ဖြစ်အစင်အောက်မှာကျွန်တော်ရဲ့တချင်းကိုနားထောင်နေတယ်ဆိုရင်ဒါကကျွန်တော်ရဲ့ပရိသတ်ပဲကြီးကြီးငယ်ငယ်တခုတော့ရှိတာပေါ့လေအသက်ကြီးပြီးတော့ဟိုမခုံကျင်တော့ဘူးလို့ဆိုရဲပရိသတ်မျိုးအတွက်တော့ကျွန်တော်ထိုင်ကုန်ထားပေးရတာပေါ့ကျန်တာကတော့အလုံးတူတူပါပဲခင်ဗျာ